ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥစ္စွေဓမ္မယုံကြည်ပေါ်တွင်27ရက်3လ60ခုနှစ်၌ပေါ်တာဆုံးမတော်မူပါသောနေဆဝတ္တသင်္ခါရတရားတော်ကျေးဇူးတော်ကိုကုသဉာဏ်ကမကျေနပ်တာတွေလည်းတရားဓမ္မတွေသိကြတယ်နော်ဒီကရယံတိုင်းလေးပါနော်မေးတာကဘုရားရှင်တပါဒါကဘုရားရှင်ဒီသင်္နှမှုရှိပါရဲ့လားသင်္နှမှုမရှိတာလေတရားဓမ္မတို့ဘယ်နဲ့ရောက်မကျင့်တော့လို့မေးလို့ရှင်းတယ်တဲ့ဒီသင်္ခါရတရားပြတ်တတ်တယ်ဆိုတာမသိဘူးသင်္ခါရတရားပြတ်တတ်တယ်ဆိုတာမသိလို့လို့မှတ်ထားကြတယ်ဘယ်လိုရမှာသင်္ခါရတရားပြတ်တတ်တယ်ဆိုတာမသိဘူးမသိတော့ဘူးသင်္ခါရတရားကိုရေတွက်ပြီးဒီကလားငါတို့ကမသိဒီကဲအာရဏ၆ပါးလို့ပြောတာဖတ်လို့ဖတ်ခန္ဓာ၅ပါးပြောတာဖတ်လို့ဖတ်ဓာလေးပါးပြောတာဖတ်လို့ဖတ်လောကီယုံနာ၅ပါးပြောတာဖတ်လို့ဖတ်ဆုံးရောင်းရဲ့ဆိုတော့အလုံးစုံမောင်းတို့ပေါင်းတို့ဝိနုမှတ်ရကသင်္ခါရတရားပြတ်တတ်တယ်လို့ဒီနှလုံးနဲ့မိထားလို့ရှိရင်အကုန်ပြေသင်္ခါရတရားပြတ်တတ်တယ်လို့တရားဓမ္မတွေမှတ်ထားတာပါလေသင်္ခါရတရားပြတ်တတ်တယ်လို့မှတ်ထားတော့ယုံနဲ့ဘုန်းကြီးတရားဓမ္မတွေကြားတော့ဟောသင်္ခါရတရားကဘာပါလိမ့်နော်ပြတ်တတ်တာသဘောကျပါလေ။သင်္ခါရတရားသဘောမကျလို့ရှိရင်လေပြတ်တာကိုသဘောကျလာမှာမဟုတ်ဘူး။ဒါကြောင့်မင်းတို့ကဓမ္မတွေ၌သင်္ခါရတရားကိုရှင်းရှင်းလင်းလင်းပြောပြ။သင်္ခါရတရားအချင်းချင်းပြောပါမယ်ပြီးတော့မှခဏကဝတ္ထုကိုဥပမာတိုင်တာပေါ့လေ။သူသဘောမကျတဲ့စိတ်ကလေးသဘောကျရဲ့လား။သူသဘောမကျတဲ့စိတ်ကလေးတရားဓမ္မတွေသိပြီ။သင်္ခါရတရားပြတ်တတ်တယ်ဆိုတာသူသိတယ်မကျင်းတာဘူးမကျင်းတော့ဘူးဒီသင်္ခါရတရားပြတ်တာကိုပင်သိသင်္ခါရတရားဆိုတာကယုတ်ဒီရောနံဒီရောကုန်းနေတာကိုသင်္ခါရတရားဒီသင်္ခါရတရားဟူသေးဒီဓမ္မတို့ဘယ်မှာလန်းဆုံးတယ်ဆိုတာယဉ်အပြတ်မှလားဒါပြန်သင်္ခါရတရားပြတ်တတ်တယ်ဆိုတာသဘောမကျတော့ဘူးသင်္ခါရတရားမှမသိလို့ရှိရင်ဒီပုဂ္ဂိုလ်ဟာငါးပါးရဲ့2မျိုး၆ပါး၆ပါးရဲ့2မျိုး၄ပါးရဲ့2မျိုးလို့သူမြင်နေอยู่ဟာအဲ့တော့ဘုရားရဲ့ဓမ္မတွေသဘောကျဆန်းကျင်ပို့ရတာဒါရုံးနဲ့မေဝန်သိလို့ရှိရင်သင်္ခါရတရားကျူးတာသဘောကျချက်ကိုရည်ရှိဒီမှာပြတ်ဖို့ကိုသဘောကျဖို့ရည်ရှိတယ်ဆောင်းနေရတဲ့လာလေးကိုခဏဝတ်ထုမစရင်ဓမ္မတွေဝစီုပ်တယ်နဲ့ဒီကမ္မရဲ့တရားကြီးနော်ဒါကဓမ္မတွေအလုတ်တရားအစ်စ်လို့မှတ်သမ်းပါဒီတရားတွေကမှသဘောမကျလို့ရှင်ဒီမနေ့ကခါတာလည်းသဘောကျမှာမနေ့ကခါတာသဘောမကျလို့ရှင်ဓမ္မတွေခုနကဥပ္ပဒေညာလို့ဖြစ်ကြတယ်ဘုရားရှင်ညာလို့ဖြစ်နေမှာဆိုရင်တော့ဆရာမြတ်သဗ္ဗေဆိုတဲ့ဒိဗ္ဗေနဲ့ရက်ရည်ပေါ့။ဒါကြောင့်ဓမ္မရေသင်္ခါရရဲ့ရှင်းပြမယ်။သင်္ခါရရာဆိုတာအာရုံရာဓမ္မတွေမှတ်ကြရတာ။ပြည့်ပြည့်တဲ့တရားရှိလို့ပေါ်လာတာ။သင်္ခါရရာဆိုတာဘာပါလဲ။ပြည့်ပြည့်တဲ့တရားရှိလို့ပေါ်သူပြည့်ပြည့်တဲ့တရားကြောင့်သူပေါ်လာ။သူအလိုလိုပေါ်လာတာပေါ့။ဒါပြန်ပြည့်ပြည့်တဲ့အကြောင်းတရားကြောင့်ပေါ်လာတဲ့အကျိုးတရားသင်္ခါရတရားလို့မှတ်ပါဘုရားရှင်တို့ကသိချာမှတ်တယ်ဟုတ်တယ်ကြာမှတ်ပြည့်ပြည့်တဲ့အကြောင်းတရားကြောင့်ပေါ်လာတဲ့အကျိုးတရားဘာဆိုကြအဲဒီလိုဒါလေးကိုပြန်မပြောင်းပြန်ပါနဲ့လို့ဒီပေးလိုက်အကြောင်းတရားကပြည့်ပြည့်လို့ပေါ်လာတဲ့အကျိုးတရားတွေဘာဆိုကြကောင်းရည်ရတဲ့ဓမ္မတွေမနောဇဏ်နဲ့လို့ဆိုတော့ဓမ္မတွေမှာညှို့စ
ံနံတဲ့ဒေသနန္ဒနံတတ်တဲ့စိတ်ကလေးဒေသနမှန်ပြီးတဲ့စိတ်ကလေးမပေါ်ဘူးအာဒါပြည့်နေရမှာအဲ့ဒီစိတ်ကသင်္ခါရတရားတွေအရမလို့အစောပြုပြန်လို့ပေါ်လာတယ်ဘုရားပြည့်တယ်ဘုရားပြည့်တယ်သောကကမပြုတ်ပြင်လို့ရှိရင်အရှင်သာနန္ဒေလို့ပြည့်တဲ့စိတ်မပေါ်နဲ့ဘုရားမှာပေါ်ကမပေါ်ပါဘူးဒါပေမဲ့အရှင်ကပြုတ်ပြင်ပြီးလက်တဲ့တရားပြုတ်ပြင်လို့ပေါ်လာတဲ့တရားကညောမှန်းသိတဲ့တရားညောမှန်းသိတဲ့တရားကပြုတ်ပြင်လို့ပေါ်လာတဲ့တရားဒီလိုလားအရှင်ဟောတာပါလေညောမှန်းသိတဲ့စိတ်ကလေးကအဲပြုပြင်လို့ပေါ်လာတဲ့တရားဒါပြန်ပြုပြင်တဲ့တရားပြုပြင်လို့ပေါ်လာတဲ့တရားဒါမျိုးရှိပါအဲဒါဓမ္မတွေကိုဥပဒနာရှိအောင်ပါလားပြုပြင်လို့ပေါ်လာတဲ့တရားကိုရှိအောင်ကိုပြုတဲ့တရားကိုသွားရှိနေတယ်ဟုတ်ကြလားဒါဒီရင်ဒီလိုဆက်ကြဒကာဓမ္မတွေအလုံးတဘောကိုပြောနေတဲ့အခွန်ကပေါ်ပေါ်တန်တန်နားနေတရားကိုယ်တိုင်လောက်ရမှာလောက်ကိုတရားဓမ္မဒီလောက်ကိုမလုံသေးလို့ရှိရင်ဖြင့်ဒါဒီလောကဒုက္ခကြောင့်မှာလို့ဆိုလို့ရှိရင်ဘယ်တော့မှမကြုတ်ဘူးလို့မှတ်တာ။ဒါလေးတွေမှမသိသေးလို့ဒါလေးတွေမှပေါ်လာတဲ့တရားမသိသေးပေါ်လာတဲ့တရားကြီးကြုတ်မှာမသိသေးရဲ့။ဒါဒီလောကဒုက္ခကြောင့်မှာလုံရဲ့ဒုက္ခကဒိဋ္ဌံဒုက္ခကလူတွေအိုခြင်းနာခြင်းဒုက္ခကနတ်တွေအိုခြင်းနာခြင်းဒုက္ခကဓမ္မတွေအိုခြင်းနာခြင်းဒုက္ခကဝိညာဉ်အရင်ပြင်းတဲ့ဒုက္ခဘယ်တော့ကျမှရမ်းဆိုဓမ္မရှင်လေးရှင်ဘယ်တော့ကျလိမ့်မယ်လို့ဘယ်ပြားမှမဟုတ်ဘူး။တော့ကြလားဘယ်ပြားမှမဟုတ်ဘူးဆိုတဲ့ကရမတ်တာပါဓမ္မမှကျမှလေ။အဲဒါနဲ့ဓမ္မတို့အကျိုးကြောင့်အကျိုးနန္ဒတွေ့တဲ့စိတ်ပေါ်လာတယ်ဒီကလေးနဲ့ရောကြီးတာလည်းကောင်းပါလား။ဟုတ်ပါဘူး။အင်းလည်းပြည့်ပြင်းလို့ပေါ်လာတဲ့တရား။သူ့ပါတရားခေါ်ကြ။ဟုတ်ပါဘူး။အဲဒီသင်္ခါရတရားလေးရဒကာဓမ္မတွေကပေါ်လာလို့ရှိရင်ပြည့်ပြည့်ပြန်သဘောလို့ကြားလိုက်ရ။ပေါ်လာလို့ရှိရင်ပါလို့ပြည့်ပြည့်ပြန်သဘောလိုက်ရင်ရှိမရှိတွေးလိုက်စမ်း။အမရှိတဲ့ဒီကြောင့်တွေးလိုက်လို့ရှိရင်ဘယ်။အော်ပြည့်ပြည့်လို့ပေါ်လာတာလေးကဖြစ်သဘော။ပြုပြင်လို့ပေါ်လာတဲ့သဘောလေးကအင်းကြံစဉ်းစားလိုက်တော့ကိုရှာမသိတာမရှိသဘောရှာမသိတာကပြုပြင်လို့ပေါ်လာတာလေးကအင်းငန်းနဲ့ပြန်ကြည့်တော့မရှိတာလေးမသိရဘူးအဲ့ဒါကမရှိသဘောပြုတ်သဘောငန်းဖြစ်သဘောပြုတ်သဘောပေါ့နော်အညာလေးကပြုပြင်လိုက်တော့ငန်းငန်းတယ်ဆိုတဲ့စိတ်ကလေးပေါ်လာတယ်ဒါရီကဘာသဘောပါလဲသိသဘောသင်္ခါရတရားလေးပေါ့ဗျာဟုတ်လားသိသဘောသင်္ခါရတရားလေးကဒကာဓမ္မတို့ကိုပြည့်ပြည့်စုံပေါ်လာတော့သင်္ခါရတရားလေးဖြစ်နေတာဟုတ်လားအဲ့ဒါကြောင့်သူသိသဘောလေးမှတ်ထားရတယ်နောက်ကြတဲ့ဓမ္မတွေကဉာဏ်နဲ့စဉ်းစားပြီးခါကဒီသိသဘောလေးကတိုက်ကြိမ်ကိန်းနဲ့မတိုင်းကပြည့်စုံဝေဖန်လိုက်တဲ့အခါဘယ်လိုဖြစ်ကြလဲဒီလိုဝေဝါလိုက်တဲ့အခါလေးတော့ဩော်ဒါဖြင့်ပြည်ပြင်းလို့ပေါ်လာတဲ့တရားတွေကပြဲမှာလမ်းဆုံးချတယ်ပြဲတော်မှာလမ်းဆုံးချတယ်လို့ဘုရားဓမ္မတွေမှတ်ပေါ်လာတဲ့တရားတွေကပြဲတော်မှာအဲဒီဟာလေးကိုဘုရားဓမ္မတွေမိတော်ဖန်နိုင်လို့ရတယ်ဥပဒနာစိတ်လို့ဖန်လိုက်တာဒါလေးမိတော်ဖန်နိုင်ရင်ဘာဆိုရပြဲတော်မှာဖြစ်ပါလားအမအဖြစ်သဘောရဲ့ဒီအပြည့်သဘောကိုသိရတယ်။အဲဥက္ကမောင်ဒီတလုံးကဒေသသိနေမှာပါနဲ့။ဒေသသိနေမှာပါတဲ့ရာဓမ္မတွေဒီဥစ္စာကတကယ်ဥပဒနာဉာဏ်ဖြစ်ပြတာကဥပဒနာဉာဏ်ပေါ်မှာပြုသွင်းပြီးဖြစ်သဘောဖြစ်သဘောနဲ့ခုကမှဥပဒနာဉာဏ်ကိုပေါ်စေနိုင်တယ်။မှန်ပါဗျာ။တရားတရားကပေါ်စေနိုင်တယ်လို့ဘုန်းကြီးတွေဓမ္မတွေကမူပါမှာနဲ့ကျင်းကဘာကြောင့်လဲအညာကဘာဖြစ်ပြန်လိုက်ပါလဲဉာဏ်နဲ့စိတ်ကလေးပေါ်လာအောင်ဖြစ်ပြန်လိုက်ပါလားဉာဏ်နဲ့စိတ်ကလေးပေါ်မလားပေါ်ပါအဲ့ဒါသင်္ခါရတရားလို့ဖတ်လိုက်တာပါသင်္ခါရတရားပြတ်တတ်တယ်ဆိုတာဘုသူဇံသဘောမကျဘူးလို့ဖတ်နေချီးခဲ့တယ်ဦးဝင်းလို့
မသိခဲ့ဘူးလားအဲ့တော့အခုတရားတော်တရားမှမသိတဲ့ပုဂ္ဂိုလ်ကဘာသာနဲ့သစ္စာနဲ့သင်္ခါရတရားတွေမှမသိတဲ့ပုဂ္ဂိုလ်ကဥပါဒဏ်ရပြေသဘောသူတိကိုတော့ခင်းအတန်ကဲနေရတယ်အဲ့ဒါသေးချာဝေဘာညပါသေးချာဝေဘာညပါရေချာရေးကြည့်လို့ဆက်တန်တရေပြောနေတယ်အများကြောင့်ဉာဏ်လို့ပေါ်လာတဲ့သဘောလေးရှိပါတယ်။ဉာဏ်ပြီးတဲ့စိတ်ကလေးပဲ။ဟုတ်ပါဘူး။အင်းငါပြုပြင်လို့ပေါ်လာတဲ့တရားလေးပေါ့ဗျ။မှန်ပါဗျာ။ဒါသာပြုပြင်လို့ပေါ်လာတာလေးကဘယ်လိုများပေါ်လာပါလဲဆိုတော့ဖြစ်ပေါ်လာတာပဲဆိုတော့ဖြစ်ဟောကြတယ်။မကြဘူးလား။အင်းငါဖြစ်တော်လေးဆိုတော့ဓမ္မတွေသိကြ။သိကြပါဗျာ။အဲ့ဒီဖြစ်တော်လေးကိုဓမ္မတွေကဖြစ်တော့ဖြစ်သည်ဆိုတာဒီတော့ပေါ်လာတာကိုအောင်ပုဒ်တန်တော်ဖြစ်တယ်လို့သိတာသိတယ်။ဒီတော့ဆိုတာပြန်တွေးလိုက်တယ်။ဒီတော့ကပြန်တွေးလိုက်တဲ့အခါဒီတော့ရင်းဟာဘယ်လောက်ဆုံးပါလိမ့်မလို့ရှိရှိနေသေးလားမရှိဘဲနေနေရောလားလို့တွေးကြည့်တော့မရှိပါဘူး။အဲ့ဒါမရှိတာတွေးရတာဒါပြတ်တော်လေးနဲ့သူတွေးမတွေ့ဘူးလား။ဒါကြောင့်သင်္ခါရတရားပြတ်တတ်ပြီဆိုတာသဘောကျ။ဒီလည်းတော့ပေါ်လာတဲ့တရားဒီသင်္ခါရတရား၎င်းသင်္ခါရတရားတွေပါပါလေ။အဲပြတ်မှလမ်းဆုံးတယ်ဆိုတော့ဒကာဓမ္မတို့ဒီသဘောဒီပုံစိတ်ဘောလေးတွေတွေ့ကြရ။မတွေ့ရဘူး။ဉာဏ်နဲ့ကဉာဏ်နဲ့စိတ်ကလေးပေါ်လာ။ဒါကစိတ်ဘောလေးတွေ့လား။ကျန်သင်္ခါရလိုက်တော့ကျေနပ်ပါဘူး။ရှင်ရှင်တွေ့လိုက်တော့ကျေနပ်ပါဘူး။ဒါမှမရှိတော့လည်းကျေနပ်ပါဘူးလည်းမတွေ့ဘူးလား။ကျေနပ်ပါဘူး။အင်းဒါဖြင့်ဘုရားတရားဓမ္မတွေသံဃာပေါ်လာတဲ့တရားသူတွေဖြင့်ရှင်ဘောပြတ်ဘောပဲရှိ။ဥဒ္ဒယံပါရှိ။ရှင်ဘောပြတ်ဘောမှတော့ဗာမင်းရှိတယ်။ဩော်ဒါဖြင့်ဒုသံဃာပါဖြင့်ဗာလေးပေါ်ပေါ်ပေါ်လာတဲ့သင်္ခါရတရားလေးဟာကျေတော့ပြတော့မှလမ်းဆုံးတာပဲကျေတော့မှစကျေတော့မှဆုံးဒီလိုနေရဦးလားအဲ့ဒါကိုထောက်ပြီးသူဆိုင်ကြည့်ရမှာဩစိတ်တဝိပဿနာမရှိတဲ့သေးဘူးဆိုတဲ့စကားတုံးလို့ရှိရင်ဒကာဓမ္မတွေကမဏဆက်သွားလိမ့်မယ်နော်ဒကာဓမ္မကလည်းမဟုတ်မဆက်ဘူးလားဘုရားကဘောရာလည်းမသိဘူးဟောကြတယ်စက်တာလည်းမတွေ့ဘူးမတွေ့ရောဝိပဿနာဆိုတာဘယ်အောင်လဲရှိရပါမလို့ကျွတ်တော့ရှင်ရှားလို့ပဲမတွေ့သေးရောမဖြစ်နေတယ်ဆိုရင်ရှားရင်တော့ပြောင်းပါဦးရှားရင်တော့ပြောင်းပါလို့ခုမှန်ပါဘူးသစ္စာတရားလေးတွေသိတယ်လို့ရှိရင်တော့ဖြစ်တယ်သစ္စာတရားလေးရှိပြီနောက်ပါရှားရင်တော့ပြည့်မယ်မှန်ပါဘူးဒါကြဒါဖြင့်သစ္စာတရားကသိမှာဖြစ်တယ်မှန်ပါဘူးသစ္စာတရားကမသိလို့ရှိရင်မသိဘူးဒါဖြင့်သင်္ခါရကိုလည်းကဥပါဝင်သိဖို့ရေးကြည့်မှန်ပါဘူးအဲဒီဓမ္မတို့ဘုရားသင်္ချက်နေတဲ့အနံ့လေးကဒီလေးကယူဆောင်လာတဲ့နဲ့ဓမ္မကလည်းနှောင်းနဲ့လာတိုးတယ်ဆိုကြပါတယ်။မွေးတဲ့စိတ်ကလေးတွေမွေးရပြီးတဲ့စိတ်ကလေးပေါ်လာဘူး။အဲဘုရားပြစ်တင်လာပါလေ။အနံ့ကသဘောဘုရားကလည်းအနံ့ကပြစ်တင်လိုက်တော့အနံ့ပြစ်စိတ်ကလေးပေါ်လာ။အဲဒါတရားကတရားပြပေါ်လာတဲ့တရားတွေပါပေါ်ကြ။တရားပါဗျာ။သေချာမတ်ပါသေချာမတ်ပါသင်္ခါရတရားဆိုတာသဘောရှင်းမလား။ရှင်းပါပြီ။အော်ဒါဖြင့်ဘုရားဓမ္မတွေပေါ်လာတဲ့ဒီတာ။မှန်ပါဗျာ။အင်းဒါဖြင့်ဖြည့်တွေ့ဖို့မှန်ပါဗျာ။မဆုံးနိုင်ဘူးလား။ရှင်းပါပြီ။ဘယ်နဲ့ဆိုကြ။အဖြစ်တွေ့ပါဘူး။အဖြစ်တွေ့ပြီဆိုလို့ရှိရင်ဘုရားဓမ္မတွေမြည်ကြ။အဖြစ်တွေ့ပြီဆိုလို့ရှိရင်ဘုရားဓမ္မတွေပြန်လာဆင်းရဲမကြံတော့။ကျန်ခံရတဲ့ခါကျတော့မနေဘူး။အပြည့်တွေ့တာပဲဆိုတာမရှင်းသေးဘူး။ဒါဖြင့်ဘုရားဓမ္မရဲ့တန်ခါမှာပဲအကြောင်းကြောင့်ပေါ်တယ်တရားဖြစ်ဖြစ်စိတ်ဘောပြစ်ဘောပဲရှိ။ဘယ်အကြောင်းကြောင့်ပေါ်တယ်တရားဖြစ်ဖြစ်ဘာရှိတာ။အဲဒီဖြစ်ဖြစ်ရှိတာ။ဘုရားဝိဒ္ဓရှင်ဒါရင်မသိတာနဲ့ဥပ္ပမောရှုပ်ကြည့်ရှုပ်။မှန်ပါဘူး။တန်လျာကြောင့်လားပါတယ်လို့ပြောတာ။ဒါဖြင့်ဘယ်လိုကံမှာပေါ်လာတဲ့ရုပ်ပေါ်တယ်ဆိုလို့ရှိရင်လည်းအဲသင်္ခါရတရားပေါ်လာတာပဲမှတ်ပြီးတော့မှန်ပါဘူးပြုပြင်တဲ့တရားကပြုပြင်လိုက်လို့ပေါ်လာတာမှန်ပါဘူးနံပေါ်လာရင်ရောပြုပြင်တဲ့တရားကပေါ်လာတယ်ပေါ်လာတဲ့တရားဖြစ်တော်လေးသင်္ခါရတရားကမှတ်ပြီးတော့ပေါ်လာတဲ့တရားကလည်းမှတ်ကြပြုပြင်တော်ဖြစ်တော်သင်္ခါရတရားလို့မှတ်ထားလိုက်တော့ကိုမိမိဖြစ်တယ်မိမိသိတယ်ရှင်မိမိတဏ္ဍာန်ဖြစ်တယ်မိမိသိတယ်ရှင်မိမိတဏ္ဍာန်
ကျက်တဲ့မရှိကြတာကိုလေသိကိုရအရှင်းတယ်မယ်သစ်တော့မှမသိခဲ့ဘူးဆိုလို့ရှိရင်ဒီအရမတို့ကျက်တာသိမှာမဟုတ်ပါဘူးမှန်ပါဘူးသိအောင်လားသိအောင်အဲ့ဒါကြောင့်ဒီအရမတို့ကလည်းမှာတဲလို့ဆိုင်နေကြတဲ့ခါကျတော့ရတယ်ဟုတ်လားရတယ်ဆိုလို့ရှိရင်ဒီအရမတို့စဉ်းစားပါတော့ရာဇဝတ္ထုနဲ့အသားနဲ့ရှိလို့ရတယ်ဘာပေါ့ကြရာရာဝတ္ထုကရှိလိုက်တာနဲ့အသားပေါ်မှာရာဇကိရိယပေါ့အဲရာဇကိရိယလည်းဒေဃာရမတို့ရာရာဝတ္ထုကြောင့်ရာဇိတ်ပေါ်တာပဲကျမ်းဘယ်လိုဆိုကြလဲရာရာဝတ္ထုကြောင့်ရာဇိတ်ပေါ်တာပဲဆိုတာဘောကြတန်ပေါ်လာတဲ့ရာဇိတ်ကိုဗာတရားခေါ်ကြဒါနဲ့နေရာတရားပဲလမ်းဆုံးဒါနဲ့အပြည့်လမ်းဆုံးမဟုတ်ဘောရာသိတဲ့ပုဂ္ဂိုလ်ကပြည့်လိုက်တာပေါ့ဉာဏ်ဉာဏ်လေးနဲ့မင်းလည်းတော့ပြည့်သေးရဲ့ဘောရာကများတော့မသိတာပြည့်တာရောပြည့်တာဒါနဲ့ရင်းရတဲ့ဌာနမှာဘာပေါ်ပေါ်ဘာတွေ့ရမလဲရှင်ဆုံးပြည့်ပြည့်ပဲတွေ့ရမယ်ဆိုတာရောဓမ္မတွေမရှင်းဘူးလားအဲအဲ့ဒီပေါ်လာတဲ့တရားတွေကပြည့်တတ်တယ်ဆိုတာလေးကိုဖြင့်ကကလာမှာမွေးပါဘောလာတဲ့ခရီးလေးပါပါလေးကျက်ပါတယ်ဘောလာမွေးရောကျက်ပါတယ်ဒါရင်လည်းကဏ္ဍမှာအခုခန္ဓာကိုယ်ကခန္ဓာကိုယ်မှာယုတ်ကြည့်ရှိအဲဒီယုတ်ကြည့်ရတဲ့ဓမ္မတွေပြည့်ပြင်းတဲ့တရားသံဃာပြည့်ပြင်းတော့ဘောလာတဲ့ဟောဒီမှာဒီဓမ္မတွေယုတ်တည်းရောကျက်ပါဒါကံတော့ခန္ဓာပြည့်ပြင်းလို့ဒီမှာဒီဓမ္မတွေသံဃာမှာယုတ်တည်းရောဘာကြ။အမြဲတော့စိတ်ကြည့်ပြင်လို့ဒကာဓမ္မတွေသံဃာမှာမှားရစိတ်သူကယုတ်တယ်လို့ပေါ့။ဘယ်လိုရှိပါ့။ဒါအပူဝိမှုကနေပြီးနေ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 ဆိုတော့ဒီလေးတွေကဖြစ်ပြင်လို့ပေါ်လာတဲ့စိတ်တစ်မျိုးကမရှိဘူးလား။ရှိပါဘူး။ဘုံမျိုးရှိပါ့။ဖြစ်ပြင်လာတဲ့သုံးမျိုးပေါ့။ရေရှားကနေတဲ့ရေတွေတော့ဟုတ်လား။သမင်းတွေစားနေတဲ့တရားကအားရကဖြစ်ပြင်ခြင်းညာပဲ။ဒီမှာယုတ်တယ်လို့ပေါ့။ဟုတ်ကြ။ဒါရုပ်ပဲမျိုးရှိတယ်။များတဲ့ကံဟောဒီလိမ့်မှုထပ်ထပ်ရတယ်။လိမ့်မှုရတာရှိတယ်ဆိုတော့လေလိမ့်ကဉာဏ်ပြုတဲ့နော်ပေါ်ထားတဲ့တရားဆိုတော့မသိကြဘူး။သိတာပါဗျာ။အဲသူ့ပါတရားခေါ်ရ။သိတာပါဗျာ။ဘယ်သင်္ခါရတရားကိုဘယ်လမ်းဆုံး။သိတာပါဗျာ။ကျက်တတ်တာလမ်းဆုံးအောင်ပါဗျာ။ဟုတ်ပါဘူး။မပြောဘဲနဲ့ဒီကသိတာပါဗျာ။အဲတော့ဓမ္မရူပ်ပြည့်နေတဲ့တရားကြောင့်ပေါ်လာတဲ့အကျိုးသင်္ခါရတရားကိုကြည့်ဓမ္မလမ်းဆုံးဘောကြာဒါကရုပ်ပါတော့ဓမ္မရူပ်အကျောင်းလေးခုကြောင့်ဒီခန္ဓာကိုယ်ကြီးအသားရေသွေးရေအရိုးတွေပေါ့ဗျာဒီအကျောင်းလေးခုကပြည့်နေလိုက်တာလို့ဆိုတော့မှတ်ထားကြပါဘာလဲ။ရုပ်ပါအကျောင်းလေးခုကပြည့်နေပါဘူး။ဘယ်လိုခန္ဓာမှာပေါ်တဲ့စိတ်နံလေးတွေစေသိမ့်နံလေးတွေပေါ်ပါပြီးစိတ်ဆင်းစေသိပါတာပဲ။ခမည်းတော်ကံကံနဲ့ရှိတဲ့စိတ်ဉာဏ်လေးတွေအားလည်းခမည်းတော်စားကြကြောက်စားကြည့်ပါဘာမှမဟုတ်အိတ်ကြောက်ကြောက်အနံ့ကြောက်အနံ့တွေပါတယ်ဆွဆင်းရတာကြောက်အဲအမွေးတွေကြောက်အမွေးတွေသိအမွေးသိတဲ့စိတ်ပေါ်တာလေသိဘူးလားသိပြည့်စရာမြင်လို့သိပြည့်စရာသိပြည့်တဲ့စိတ်ပေါ်ပါဘာပြည့်စုံပေါ်လာတယ်ဝန်ကစရာမြင်တယ်လေဘာလဲသိပါဘူးအဲ့ဒါဒီတိတရားတွေကအခုဝင်းထဲမှာပေါ်လာတဲ့ဝန်သာတဲ့စိတ်ဝင်နေတဲ့စိတ်ဆွေးနေတဲ့စိတ်ကြံကြတဲ့စိတ်ဒါတွေတရားဓမ္မတွေတဏှာတရားတွေမှာဖျားလာပေးတာမဟုတ်ဘူးဟုတ်လားဘုရားကျောင်းတရားတွေကထိုက်တယ်လို့ပြုပြင်လိုက်တာနဲ့ခင်ဗျားတို့တဏှာစိတ်မျိုးမျိုးပေါ်ပါဟုတ်လားတန်ပေါ်လာတဲ့တရားပါတရားခေါ်ရဘယ်လမ်းဆုံးပါဒါတွေခင်ဗျားတို့တဏှာမှာဒါကယုတ်ယုတ်တယ်လားပြတ်လမ်းဆုံးပါလေဒီလိုကနေကြားလာရတဲ့ဓမ္မတွေပြည့်တဲ့စိတ်သိကြတဲ့ဟောအကြောင်းလေးကြောင့်တစ်ခုကြောင့်ပေါ်ရမယ်သူကဘယ်လမ်းဆုံးလဲဒါဖြင့်ဒီရုပ်နဲ့သူများပြည့်ပြင်လို့ပေါ်လာတော့ကြောင့်စစ်တဲ့တရားအပြည့်လမ်းဆုံးဒီနာမည်ရတဲ့သူများပြည့်ပြင်လို့ပေါ်လာတဲ့နာမည်စစ်လေသောကြောင့်တခြားတရားဘယ်မှာလမ်းဆုံးဒါဖြင့်ငယ်ရဲရှိတာပါသိတော့ယုံနဲ့နာမည်ကလည်းကိုယ်တိုင်လို့ခေါ်တာတစ်ခုပါပါရဲ့လားသူများပြည့်ပြင်ကြတာရှိတဲ့တန်ခေတ္တကတရားတွေဟုတ်လားတန်တယ်လမ်းဆုံးသင်္ခါရတရားပဲလမ်းဆုံးပဲသင်္ခါရတရားဆိုတော့ဘယ်နဲ့ကြောင့်သင်္ခါရတရားပေါ်ကြရောဘုရားပေါ်လာတဲ့တရားကပေါ်ကြသင်္ခါရတရား
ပဲလမ်းဆုံးဖြစ်ပါဘူးဓမ္မဓမ္မလေးတော့ဓမ္မလေးပါနဲ့တဲ့ဒါရင်ဘုရားဓမ္မတွေဆိုတော့ယုံနေတယ်လေဒီယုတ်ကလည်းဖြစ်ပြန်လို့ပေါ်လာတယ်တရားနားလားဟုတ်ပါဘူးဒါတရားလုံးပေါ်ရင်ဘယ်လိုခေါ်ပါ့တရားတရားလို့ခေါ်လိုက်တော့ဒီမှာဖြစ်ပြန်လို့ပေါ်လာတဲ့သင်္ခါရတရားရင်းမိပဲပဲလမ်းဆုံးပါဒါကြောင့်ဘုရားဓမ္မတွေခင်ဗျားတို့ပဲယုံနာရရခင်ဗျားတို့ဟာအပြည့်လမ်းဆုံးရမယ်ယုံနာများစုမတောင်းရပါနဲ့ပါမှာပါလေပါတရားမို့ဘုရားသင်္ခါရတရားကြီးထုံးစံတယ်ပဲလမ်းဆုံးဟောတဲ့ဖြင့်ဘုရားဓမ္မတွေလူယုံနာဖြစ်ရပါလို့ဤနိုင်ငံဖြစ်ရပါလို့ဓမ္မယုံနာဖြစ်ရပါလို့ဆိုတော့ဒီတော့ကဖြစ်တယ်ဒီလိုရရွားအသွင်းစုံးနဲ့တရားပါလို့ဒီရက်မှာဘာလဲဒီမျိုးရပါတယ်ရရွားဘာလဲသူဝိလူဝိနဲ့ကြည်ပြီးဒီကာလဟုတ်လားသူဝိလူဝိနဲ့ကြည်ပြီးဒီကာလငတ်ပြတ်ပြရပါလို့ဒီလိုစိန်ပရိမမတောင်းတောင်းပါတောင်းပါသူဝိလူဝိနဲ့ကြည်ပြီးဒီကာလမှန်ပါတယ်ဗျာဘုရားတောင်းပါမတောင်းဘူးဒီသင်္ခါရတရားကသူဝိလူဝိနဲ့ပေါ်လာဟုတ်လားနောက်ကြရတဲ့အခါသူတက်ခဲ့ရှင်းနေရလားမရှင်းနိုင်တော့ဗုဒ္ဓဃာမတို့မဆွမ်းနိုင်မနဲ့ဒီမိုးနိုင်မနဲ့ဒီမေဘူးလားဒါနတ်ပြတ်တယ်ဘုရားပြအင်းသူကလူပဲနဲ့ကြည့်ကြည့်နတ်ပြတ်တရားပါလေလို့ဆိုရင်ဖြင့်ဥပ္ပမောင်လည်းလူ့ဘဝတောင်းမှာဟုတ်ပါဘူးတောင်းမှာဟုတ်ပါဘူးဥပ္ပောင်ကြီးရောတောင်းမှာဘုရားရောက်ပြီသူကလူပဲနဲ့ဆိုတော့ရုပ်ကြတယ်လေသူကလူပဲဆိုတော့ရုပ်ကြတယ်နိုင်ရတဲ့ဒီဘက်ကအကြောင်းတရားတွေကဒီလိုမျိုးကြောင့်ဖြစ်တယ်။ဟုတ်လား။သဘောကျ။အဲဒီလိုမျိုးကြောင့်ဖြစ်တယ်ဒီယုံနာကဓမ္မတွေဟာ။ဟုတ်လား။နောက်ကျတော့ကိုတာရိပ္ပံငယ်ရင်းဆိုင်ရင်မသားနဲ့မတော့နိုင်မသားနဲ့မလာဆိုင်တဲ့အဲဒီခါကလေးကဓမ္မတွေငတ်ပြတ်ပြီးဒီကလာမသေးဘူး။သိပါလား။ဒီလိုလူချင်းနဲ့ဖြစ်။ဟုတ်လား။ငတ်ပြတ်ရေးသိသိအပ်စိတ်အခုပေါ်ပြောလို့ခင်ဗျားတို့မကြိုက်ကြတော့ညမရဲ့တဲ့ညအောင်အရတော်လေးသွားလို့ခင်ဗျားတို့အောင်းမင်းအောင်းမင်းနွားဟိုးရဲ့မောင်းဝဲပဲကွာအခုကရုပ်ကြည့်တယ်ကသူပဲလူပဲကြောက်ရုပ်ဖြစ်တယ်နာမည်ကတော့မရှိဘူးဘာကြလားဆိုတော့သက်ရှင်နေရဲ့မရှိဘူးဒီကနေ့ကငါ့ကြောင့်သေးဘူးလားဒါကြောင့်ရုပ်နာတဲ့သူကောင်းတဲ့ပုဂ္ဂိုလ်ဒီသူပဲလူပဲနဲ့ဖြစ်ပြီးငါ့ပြတရားပါလို့ကောင်းပြီကောင်းပါဘူးနတ်ပြန်နတ်ဘဝသူတောင်းနေသူဝိလူပဲနေနဲ့နတ်ဆိုရယ်ဒီကံနေကသူပြုံးပါဘို့ဟုတ်ပါဘူးဒါကြတယ်သူတွေကရအောင်ပါလားမရဘူးဗျာမရဘူးဗျာဒါပြင်ရာဓမ္မတို့နတ်မြတ်ဖြစ်ခြင်းလေးလားဒါပြည့်တဲ့သူဝိလူပဲလက်သိနတ်ကြံငါပြတ်တယ်ရောသူရခါကြတာရာဓမ္မတွေဟာဒီဒီလေးမှမတောင်းဘူးဆိုတော့ဥသင်္ခါရတရားဆိုတာသူဝိလူပဲပြတ်တတိဆိုတာငါပြတ်တယ်ရယ်ရင်းပြီလားအရင်ဘယ်ဘုရားကောင်းရအောင်မတော်ပါဘူးဘာတဲ့ဘယ်လိုပါအဲ့ဒီမကောင်းတဲ့အကြောင်းကိုခရရကသေချာဟောမဟုတ်လားဟောတိုင်းရောင်းနဲ့ခင်ဗျားတို့ခုခြေတိုင်းကဘုရားရှင်းပြထားတော့ဘယ်တော့ပါပြီးတော့လည်းပဲခင်ဗျားတို့သဘောကျကြပါတော့လို့ပြောလိုက်တယ်ယုံနာဟာသင်္ခါရဗျာသိရသိနာဘာပါလိမ့်သိနာအဲဒီလိုပဲနဲ့ပေါ်လာမှန်ပါဗျာသိမလားသိပါဘူးတိုင်းရင်းရဲ့ဓမ္မတို့မနည်းရကြပါလေကအနိစ္စဝတ္တသင်္ခါရဟုတ်လားဝတ္တဆိုတာသင်္ခေသင်္ခေဆိုတာတကယ်ဘောရဝတ္တသင်္ခေသင်္ခါရဒီလိုပဲနဲ့ပေါ်လာတဲ့ဓမ္မတွေဟောဒီနှစ်ခုကလုံးဝဓမ္မနော်ဒီဓမ္မဖြစ်တဲ့နာမ်ဓမ္မဖြစ်တဲ့သင်္ခါရဒီလိုပဲနဲ့ယူလာဖြစ်ပေါ်လာတဲ့ဒီဓမ္မနာမ်ဓမ္မတွေဒီအနိစ္စမမြဲတဲ့ပြစ်ပြီးကုန်ပြီပြစ်ရတာကိုနိစ္စကလည်းမမြဲတာတော့မှန်ပါဘူးမမြဲတဲ့ဒီနေရာရှိသေးရဲ့ဒီပြစ်ပြစ်တာပေါ့ဗျာသဘောကျဒါနဲ့သင်္ခါရတရားပဲလမ်းဆုံးကျင်းဒါကအခုဒီကဓမ္မတွေရထားတဲ့ရုပ်တင်နဲ့နေရာဗာတရားတွေဩသက်ဆုံးရှိပါမလားသဘောပါလားသက်ဆုံးမှာရှိပါမလားတောင်းမခဲ့ဘူးတက်ကောင်းမခဲ့ဘူးတက်ကောင်းဆိုရင်လည်းဝန်ကကံနေမှာသက်ဆုံးကိုရှိပါမလားလို့ပြောလိုက်တယ်သိပြန်နေလားသဘော
ပါလားအဲ့ဒါချင်းဝတ္တရာရှင်ရဲ့နော်သင်္ခါရကပါတယ်ပြုတယ်ရှင်ရဲ့ဟုတ်လားဟုတ်လားရုပ်ကြည့်နာဖြစ်ဖြစ်ပါလားဘယ်လမ်းဆုံးလဲအနိစ္စလမ်းဆုံးပါလားဟုတ်လားဒါဖြင့်အနိစ္စဝတ္တသင်္ခါရဆိုတာသဘောကျကျပါလားသင်္ခါရဆိုရင်ဒီကုသပါလိမ့်ဒါကဓမ္မကသင်္ခါရဆိုရင်ယုံနာထောက်ပြီးပါလားသင်္ခါရဆိုရင်ခင်ဗျားတို့ခန္ဓာကိုယ်ကြီးယုံနာတာဖတ်ပြီးတော့သိကဲယုတ်ကဲဟုတ်လားသင်္ခါရသင်္ခါရတရားတို့ဒီအနိစ္စဖြစ်ကြကုန်ပါလေအခုမှဥပမာလားဆိုတော့ခင်ဗျားကဝတ္တရှင်းဖြစ်သွားတယ်။နာမလိမ်မပြောဘူးလေ။လိမ်ကြီးကလားခင်ဗျားလိမ်သေးတယ်လား။အနိစ္စဝတ္တသင်္ခါရကိုဝတ္တပါလေ။ရှင်းရသင်္ခါရတရားဟာဖြစ်တယ်ကွာ။ဘယ်နဲ့ဟောပါလဲ။ရှင်းဖြစ်ဖြစ်။ဥပမာဘာလို့ရှင်းဖြစ်ဖြစ်ဘုရားရှင်ကြိုက်တဲ့ခါမှာဘုရားရှင်ကဘုရားမင်းရှင်ပြောတာခင်ဗျားတို့မင်းရှင်ကဒါတော့ခင်ဗျားတို့ဆက်ဆံနေလို့လေဘာကြလိုက်တဲ့ဒကာဓမ္မတွေရှင်းမလားဒါနဲ့ဒါနဲ့ဒကာဓမ္မတွေသင်္ခါရတရားပါတဲ့အပြက်မှာလမ်းဆုံးတယ်ဘုမဟုတ်ကဲလားဆိုတော့ဘုရားကရှင်းဖြစ်ပါဘွာဘယ်တော့ဘုရားရှင်လဲရှင်းနပ်ကျေနပ်ပါဗျာ။ဒါရေယုံနာပါရီရတယ်။ကျေနပ်ပါဗျာ။သင်္ခါရပြအဲလန်းဆုံး။ကျေနပ်ပါဗျာ။ဟောမဟုတ်ကြလားဆိုတော့ကျေနပ်ပါဗျာ။သင်္ခစ်ပါပဲဆိုတော့ဘုရားပြောလိုက်တယ်။ကျေနပ်ပါဗျာ။မုတ်ရသင်္ခစ်ပါပဲ။ယုံနာယုံပါတော့ဆိုတဲ့သဘောပါပဲ။ဘုရားပြောပါစီတော့ဆရာနဲ့ဒီလိုလေ။ကျေနပ်ပါ။ဘုရားကဘုရားသူကြံကြည့်တယ်။ခင်ဗျားကတော့ဘုရားသူကယူကြည့်နေလို့တော့နော်။ဘယ်မှာလဲ ਯਾਰ မလဲ။ဒီသာတာလေးဟုသဘောကျတော့အားလုံးကြားပါပါဒီရတဲ့ဘုရားကအလကားရုံမှာသို့လို့အလကားရုံမှာသိသိရှင်းသစ်ကခင်ဗျားတို့ခန္ဓာကိုယ်ရှိတဲ့နေရာကသင်္ခါရတရားဘာလို့ပေါ်လာတာဟောသင်္ခါရပေါ်လာပြီတိရမသိရလို့သင်္ခါရပေါ်လာတာသိရတဲ့အခါကျတော့အောင်းရှင်စပြောင်းမှာပဲလို့ကိုယ်သိရဘယ်လိုပြောရမလဲသိရမှာပဲလို့သိရမှာခင်ဗျားတို့ကပေါ်လာလည်းမသိဘူးသူရည်ပြပါရမတိဘူးဆိုတော့အရင်နေတဲ့နေနေကြရအောင်မှန်ပါလားပြည်တယ်ဘယ်နဲ့နေလိုက်လဲအဲ့ဒါကြောင့်ခင်ဗျားတို့ဘုရားရှင်အောင်မတော်တို့ဥပဒေရှင်းနေတာများဘုရားကတကယ်ဆွေးနေခြင်းလို့များခင်ဗျားတို့ဘုရားဘာသာပါနဲ့မပြောပါနဲ့လားရှင်းပါလားသူ့ကိုယ်ကဤကားလားမှန်ပါလားအတော့ပါကြလားအဲမိစ္ဆာဝတ္တသင်္ခါရရဒီတရားပါတရားပါလေအဲခင်ဗျားတို့ရတာကပါရရတာသင်္ခါရတရားမဟုတ်လားဟုတ်ပါဘူးဘယ်လမ်းဆုံးလဲဘယ်ပရိယပြောလဲတရားပါအနိစ္စမကအပြီးတော့ပါတယ်နော်အဲသင်္ခါရတရားပဲလမ်းဆုံးဟုတ်အနိစ္စလမ်းဆုံးပဲဘယ်လိုအနိစ္စလမ်းဆုံးအဲသင်္ခါရသင်္ခါရတရားကဒီဝတ္တသင်္ခေအနိစ္စဟုတ်လားအပြည့်မှလမ်းဆုံးရကုန်တဘောပါလားဟုတ်အဲ့ဒီခင်ဗျားတို့ဘယ်သင်္ခါရရှိကြလို့ဟာနတ်သင်္ခါရရေးကြလားဗျာခင်ဗျားတို့ရှိရတောင်းထားတာလေးတွေလွတ်မပြလိုက်ပါနဲ့နတ်သင်္ခါရများမရှိဘူးလားတက်ပါဘာပြောလဲတော့ရှိတယ်ဗျာအနိစ္စကကုသလားဗျာဟုတ်လားအနိစ္စဝတ္တသင်္ခါရလည်းဒီကြောင့်လည်းပြောတဲ့အခါကျတော့သင်္ခါရသင်္ခါရတရားတွေဝတ္တခြင်းရဲ့အနိစ္စပြည့်ရှင်းမလားတရားရုံကဘယ်လမ်းဆုံးရှင်းမလားဘာလို့အပြက်လမ်းဆုံးလဲကြာပါလားအဲသင်္ခါရတရားပြည့်ရင်တော့ပေါ်လာတဲ့သင်္ခါရတရားဖြစ်နေသောကြောင့်ပြည့်ပြည့်နဲ့အချိန်ကျော်လဲပုံမှာပြက်ပါရှင်းမလားပါရဲ့လားပြတ်တက်တဲ့တရားကိုပြန်ထားပြီးကလာလုံးလဲပြောင်းမှာပါဒါလို့ဆုံးကြရဲ့ချာဒါဆိုမပြတ်တက်တာလေလက်ထုတ်လိုက်ကြရအောင်လုံးထားလိုက်တာဗျာလုံးတယ်နော်အဲ့ဒါကျတော့ဘုန်းကြီးလည်းလိုက်ပြီသူကသင်္ခါရတရားကိုပြတ်တက်ပြီဘုန်းကြီးလည်းလိုက်ဟုတ်လားအဋ္ဌင်္ဂရတရားကိုမပြတ်ဘူးကျောင်းနဲ့လိုက်ပါဆက်နေသေးရပါဘောပါသင်္ခါရတရားကတော့ဖြစ်ပါဘူးအပြင်တရားကဖြစ်ပါဘူးဘာနိဗ္ဗာန်လည်းမဖြစ်ဘူးဘ
ဘောလားနိဗ္ဗာန်ကတော့သမထတရားရတာအဋ္ဌင်္ဂတရားရတာအဋ္ဌင်္ဂတဘာပါလဲသမထနားလည်မှုနဲ့ဆိုတော့နိဗ္ဗာန်ပေါ့ဗျာဒါလိုဆုံးတော့အဋ္ဌင်္ဂတရားပေါ့အဋ္ဌင်္ဂတရားတော့သင်္ခါရတရားရတာသမထကများတော့အပြည့်အစုံထူတောင်းဝိသေဒာရရည်လိုက်လို့ရှိရင်ဘလောင်များသမထလေးရည်ကြလို့မလို့ဟုတ်ဘူးလားမရတဲ့အရင်ကြီးလေးကြံလို့တဲ့အကျိုးရှိကောင်းတဲ့ခါကျတော့ကိုပြစ်မှာဆိုးလို့လည်းကိုပြည့်ကြဟုတ်လားအခုဇင်းမင်းညာရပြစ်မှာဆိုးလို့လည်းဒေသာကိုကောင်းကြီးလည်းပြစ်မှာဆိုးလို့လည်းဒေသာမဖြစ်လို့ရေးကြတာအကျိုးရှိကောင်းတဲ့လေးကြဆောတင်္ဂါရကြက်နေလို့ပါတယ်တင်္ဂါရကြက်နေလို့ပါရရအဲအပြစ်တွေတို့တော့ရေးကြဘောရရေးလားအော်ခင်ဗျားကအလွဲချော်တဲ့လာလာကဖြစ်နေအခုတိုင်အလွဲချော်နေနေရာလုံးမရှိဘူးဆက်လို့ဆက်ကြပါအဲဘာလို့လဲချော်ရင်းနေကကိုယ်ပိုင်ကျန်တဲ့နေရာပါလိမ့်တရားတော်မှာတရားတော်ကမရှိရင်ဘုရုတ်ချာမှန်ပါပါဘုရုတ်ချာဘူးလားအော်လွဲလိုက်တဲ့ဖြစ်ချင်းမှချင်းတရားတော်မှာဒီမပြောပါနဲ့တော့ဗျာကြောက်ကြကောင်းနေတဲ့ဖြစ်ချင်းမျက်စိလည်းပြတ်ပြန်ပန်းလိုက်တယ်လေမတန်ဘူးလားဘုရားကြွရွက်တဲ့ဟင်ပြတ်ပြတ်တာပဲအညာကြတော့ဖလိုက်ပြန်တာပဲမနေ့ကကတော့ဘယ်တော့ပြီးပါအမောဆိုင်ကြရင်ကြရတယ်ဒီရတယ်သုတ္တံကိုကြည့်တော်ရည်ရည်တော့မြင်လေဘာကြောင့်လဲလို့ပြောလိုက်ရှင်းတဲ့ဒီနေရာပြည့်ပြန်လို့ရှင်းရှင်းပြည့်ပြန်ကြုံရမှာမဟုတ်ဘူးဆိုတာမသိဘူးအပြည့်နဲ့သွားပြန်လိုက်တာလမ်းကိုလည်းတရားတော်ကအနိစ္စလမ်းကိုပြတယ်ကွာ။ရင်းပြီ။ဘာလမ်းကြီးလဲ။အနိစ္စလမ်းကိုပြတယ်နေတာတင်္ဂါရတရားဆိုတာပြပြနေခေါ်လာတယ်ကွာ။ခေါ်လာဘူးလား။အဲ့ဒါပဲလမ်းဆုံး။အဲတရားတော်ကတောင်းဖို့ကိုလည်းခလုတ်တိုက်ခံလိုက်ပြီးဖြစ်နေလား။ရင်းပြီလား။ဘယ်လိုများဖြစ်နေကြလဲ။တောင်းဖို့ကလည်းခလုတ်တိုက်လိုက်ပြီ။တောင်းဖို့ကလည်းခလုတ်တိုက်လိုက်ဆိုတာဘယ်တော့ပြပြခြင်းလဲ။ဒီမှာလည်းခင်ဗျားတို့ဘယ်ဘဝစုတောင်းနေသေးလိုက်ဘယ်ဘဝစုတောင်းနေကြရတာကြောင့်လည်းသေးလိုက်ဒါဖြင့်သေခြင်းလို့လို့ဘယ်နဲ့ဆိုကြဟာမသေးရလားမသေဘူးလားလို့ဆိုတော့ဘုရားကြီးကလည်းတရားဓမ္မလို့အတ္တတရောင်းလို့ဘယ်နဲ့လဲအတ္တတရောင်းလို့ဆိုတော့အတ္တတဆိုတာနိဗ္ဗာန်အဲ့ဒီလည်းရက်ကနေရမဟုတ်နေမရှိဘူးလားဟုတ်ပါဘူးအဲ့ဒါလည်းလောလောဆယ်ဆယ်ဥစ္စာပါလေတဲ့ပြည့်ပြည့်ပြည့်ရပါမရပါဘူးဒီဆိုင်လေးပြင်မလားတခါတရားမများသေးဘူးတော့ခင်ဗျားတို့မျက်စိနဲ့ဖြောင့်နေတာကွာပြင်မလားတရားများလားများသေးပါဘူးခင်ဗျားတို့လုံးနေတဲ့လူကြီးကလုတ်ပတ်ပြီးအမှန်တရားနဲ့ရုပ်ပါတယ်ပြင်းပြီးတော့ဒါကြလာမှတောင်းဖို့ပေါ့ရှင်လို့ခလုတ်တိုက်ခံရတာဗျ။အာသိမလား။ဒါကလည်းနေရာဓမ္မတို့ခင်ဗျားတို့ကံတာကြီးကအခုပေါင်းနေတဲ့တရားကြီးကဗာတရားလေ။ဟုတ်ပါဘူး။ပြတ်မှာပြတ်ပါ။ဟုတ်ပါဘူး။ဒီဖြစ်တယ်။ဟုတ်ပါဘူး။ပြတ်ပါရဲ့နော်။အိဋ္ဌာဝရတင်္ဂါရကကျင်းတ်ပလား။ဟုတ်ပါဘူး။အိဋ္ဌာဒီဘက်ကနေရာဓမ္မတွေပါဠိနဲ့ဒီဝါနဲ့ကြာလို့ပါဒီဘက်ကအိဋ္ဌာနော်။ဒီဘက်ကဝတ္တဒီကသင်္ခါရဟုတ်လားအဲ့တော့ညီမလေးပြန်တဲ့အခါကျတော့သင်္ခါရတရားကြီးသင်္ခေပြည့်သဘောကျသင်္ခါရတရားကြီးပြည့်ဒါပဲခင်ဗျားတို့သဘောကျလားဒါပါလားဒါပါလားဒါပဲခင်ဗျားတို့ယုံနာပါတရားကယုံနာကတာပဲဒါကြယုံနာတာပဲခဏငါးပါးထပ်ပါလားဒါတင်ရတရားမဟုတ်လားအကတိရှင်းရှင်းနဲ့ပြောလိုက်သင်္ခေပြီတော့မဲလန်းဆုံးအပြည့်လန်းဆုံးမဲတဲ့မင်းမင်းလုပ်ကြတဲ့သင်္ခါရတရားဒီကောမှာပဲရှင်းမလားဒါဖြင့်နေရာဓမ္မတို့တန်ညာကောင်းကြရလားကောင်းပါဘူးဖြင့်ညာဗေဒိမိတ်တွေလဲတန်ကြပါကြတဲ့နေရာတို့မဲဖို့ညာလူသေးတာဥပါရင်သင်္ခါရတရားပါလို့အဲသင်္ခါရတရားရှင်ဖြစ်ပြက်ပါလေ။ဒကာဓမ္မရဇနကဲသာရဏေစိတ်ကလေးပေါ်လာတယ်ဒကာဓမ္မ။သင်္ခါရတရားမှာဟုတ်ပါရဲ့လား။ဟုတ်ပါပါဗျာ
သမင်းနေနိုင်တဲ့သမင်းသားရှင်တဲ့စိတ်ကလေးပေါ်လာတယ်။ဒါကြောင့်သမင်းကအာပြည့်ပြင်လို့ပေါ်လာ၊သမင်းကပြည့်ပြင်လို့ပေါ်လာ၊သမင်းပြည့်ပြင်လို့ပေါ်လာတဲ့စိတ်ကလေးစိတ်မဆုံးနိုင်ဘူး။အဲ့ဒါဗာတရားခေါ်ကြ။အင်းသင်္ကတရားအဲ့ဒါလေ။သင်္ခါရတရားရှင်ဖြစ်ပြမှာပဲ။မင်းတို့ကပေါ်လာတဲ့စိတ်ကလေးကလည်းရှင်ဖြစ်ပြမှာပဲ။ရှင်းလား။ပေါ်လာတာသိအောင်လုပ်တဲ့ပုဂ္ဂိုလ်ကြီးပြည့်ပြီနဲ့။ပေါ်လာတာသိအောင်လုပ်တဲ့ပုဂ္ဂိုလ်။ရှင်းလား။ဒါပြန်လေးစားနေရှားနေလေ။မရှားဘူးဒီတော့လည်းသွားနေပြီမသိလို့ပြတ်။မှန်ပါလား။ပြင်းမလားမိစ္ဆာတော်လည်းစောက်ပြေးနေတာပဲပြေးကြတာဟဲ့လားပြေးကြဘူးလားဘုရားကလည်းမိစ္ဆာမတွေ့ဘူးတဲ့ဗာပြေးလို့ရုံးနဲ့နေတော့ခဏကဝိန္ဒီမြန်မြန်လေးလားရာဓမ္မကဝိန္ဒီကလည်းတင်္ကြလာဖို့မှန်ပါပါအဲကြောင့်မိစ္ဆာတော်လည်းစောက်ပွားညာတော်လည်းဘယ်လိုလဲမိစ္ဆာတော်ပါဘုရားတည်သေးရလားမိစ္ဆာမတွေ့တော့မိစ္ဆာရှိမှမက်ကရှိပေါ်ပါလို့ရမိစ္ဆာမှမရှိတဲ့ရင်မက်ကရှိကအော်မမရတာဘာဖြစ်လို့ရလဲဦးလဲဆိုတာသဘောကျ။အင်းသင်္ခါရတရားအပြက်သင်္ခါရတရားကြီးပြတ်ဖို့သင်္ခါရတရားကိုလည်းမသိ။မှန်ပါဘူး။ပြတ်သွားတာလေ။မသိတဲ့အခါကျရင်ဖြစ်တယ်။ဒီမှာမက်ပေါ်ရအောင်အပြက်ဒီမှာမက်ပေါ်ပါဘူး။အပြက်မှမသိရ။ဒါမမရတာဒီဓမ္မတို့သင်္ခါရမရှိရောလားအပြက်မရှိရောလား။သင်္ခါရတော်တဲ့အပြက်တော်တဲ့ဒီပါရဲ့ဆန်းနဲ့ကြောင်ရည်လားလားမေးတယ်။ဘယ်ကြောင်လဲ။သင်္ကာရတော့နိစ္စတော့ရှိဘူးလား။သင်္ကာရတော့နိစ္စတော့ရမှာရှောက်သွားနေ။ဘာလို့လဲ။ဘာလို့သင်္ကာရဖြစ်လို့။အနိစ္စရော။ဘယ်လိုဖြစ်နေတော့ကောင်းလား။ဟမ်။သင်္ကာရဘုံကလည်းမသိကြဘူးလား။ဒီငယ်လေးကဘုံကြတာပါလို့သိတယ်။မမွေးခင်ကတပည့်ရဲ့မမွေးခင်ကလွတ်ပါတယ်ဓမ္မရယ်ဟုတ်လားအဝိဇ္ဇကလည်းသိကြစမ်းပါသဘောပါကလားတယ်ရင်းရပါလေဝိဇ္ဇကဆိုတော့သူကဝိဇ္ဇကလည်းမျိုးလုံးရင်းကဦးမေဦးကောင်းနဲ့မာရသူပေါင်းတည်နေကြရတယ်တစ်မျိုးလုံးကအပါရဒုညကနေရီရှိပါတယ်လက်ရီရှိပါတယ်ဆုံးတဲ့သူ့ကြွေးရဲပါလို့ဘာဖြစ်လို့လဲဝိဇ္ဇကပြည့်တယ်ပြန်လာပါချင်းဝိညာဉ်အဲခင်ဗျားတို့လည်းသင်္ခါရဘောလာလည်းမသိဘူးဖြစ်သွားတာလည်းမသိပါဘူးအင်းဘယ်နဲ့ဖြစ်ဝိညာဉ်အဲခုဖြစ်လားမက်မေးရင်ဆဲနေဆရာဘုန်းကြီးကခုပေးနေပါပြီဝိညာဉ်ကြီးတော့ဖောက်ကြတာတော့ပြတ်ပေးပြီလားဟောဓမ္မတွေခုပါတယ်ခုဘုန်းကြီးကနေတဲ့ခါကျတော့ခြေလေးလည်းစိတ်ကင်းပေါ့ဘူးဟောအဲ့အဲ့ဒီတည်းကလေလေပေါ်ရလားမေးကြပေါ်တာဟုတ်ပါဘူးဒါပေမဲ့အဲ့ဒီပေါ်တဲ့စိတ်ကလေးပါတကြအဲ့ဒါလေးသေးသေးလေးပြီးတော့ကြံသေးရတာဟုတ်ပါဘူးအဲ့ဒါကတင်္ဂါရတရားပဲလမ်းဆုံးအဲ့ဒါလေးကြည့်လိုက်တော့အခုပြောအခုထုတ်တာအခုပြောပြီးအခုထုတ်တာလေဒီတိုင်းတိုင်းနေရင်ကိုခင်ဗျားတို့မိုက်ဆိုင်တာဟုတ်လားဒါကြောင့်ငါဓမ္မတွေကိုနေရင်စကားလုံးအလုံးစလောက်ပြောကြကြတော့ဆက်တကားမှလိမ့်ကြမလို့ဘူးဟဲ့လိမ့်ကြကိုယ်ငါမျိုးမသိကြဘူးလားသိကြပါလားအမလို့ဈေးမပြရတဲ့ဓမ္မတွေတရားပြောလိုက်ကြဒီကားလို့ဆိုရင်ချင်းသူ့စီကတရားကြီးယူကြည့်ပြောတာတို့မျိုးတစ်ခုခုအာရုံပြုပြီးပြောတာဟောမရှိဘူးလားအမင်းနဲ့ပတ်သက်ပြီးပြောတယ်ကျမနဲ့ပတ်သက်ပြီးပြောတယ်ဘာလို့ကောင်းနဲ့ပတ်သက်ပြီးရောအဲပုဂ္ဂိုလ်ကြီးရှိနေပတ်သက်ပြီးရောအဲပြောတဲ့စိတ်တွေပြီးတော့သင်္ခါရတရားမဟုတ်လားအင်းပြောပြီးတော့ဘာဖြစ်တယ်အင်းတွင်းကြီးရလားဘယ်နဲ့ကြောင့်မတွင်းကြီးတာကောင်းဒီနေ့ဒီနေ့လားတကယ်ဝိညာဉ်ကတော့ဘယ်မှမရောက်ဘူးပြအခုတော့ပြန်တယ်ဒကာရမတွေသိကြရုံလားအခုတော့နိုင်ရည်တွေသိနေသိကြပြီသိင်္ဂလာတွေဖယ်ပြလိုက်တဲ့အခါကျတော့ဥက္ကမောင်ရေနောက်ပြောလို့ရှိရင်ပြန်ဩပြောပြီးပြောတဲ့စိတ်ကလေးရတယ်အဲပြောပြရအောင်ပေါ်လာတဲ့ပြောချင်တဲ့စိတ်ကလေးရတယ်ပြောပြီးပြတ်တာကိုလို့ဆိုလိုက်ခင်ဗျားပြတ်ပြီးပြတ်ပြီးလို့နောက်ပြလိုက်ပြပါဒါရင်သင်္ခါရတရားရဲ့အပြည့်မတွေ့ဘူးလား။အဲဒီလိုလေပြောလို့ရှိရင်သင်္ခါရတရားပြည့်စုံလို့ရှိရင်ဖြင့်ဒကာဓမ္မတို့သင်္ခါရတရားတွေကြားလို့ရှိရင်ဖြစ်ပြီးပြည့်တယ်။အဲဒီဖြစ်တဲ့နှစ်ခုဖုံးလို့ရှိရင်နိဗ္ဗာန်။ဒီဖြစ်တဲ့နှစ်ခုဖုံးရင်နိဗ္ဗာန်ပါ။သိရမလား။ဒီဖြစ်တဲ့နှစ်ခုဖုံးရင်နိဗ္ဗာန်ပါ။အဲဒါဓမ္မတွေဖြစ်တဲ့ကိုလက်ကြိုက်ထားပြီးလဲရမှာပေါ့ဗျာ။
ကျင်းမလားပါဠိကံသာပြည့်စုံအဲပြည့်စုံလည်းညာပါတော့ပြစ်ပါလာကသင်္ကာရတရားပြစ်တာကနိစ္စတရားဟုတ်ဘူးလားအဲဒီအခုကိုယ်တော်ပေါ်တိုင်းပေါ်တိုင်းတရားဓမ္မတွေပဏာမသင်္ကာရတရားပေါ်လာပေါ်လာပြီးပြစ်တာပြတ်သွားပြီပေါ်လာပြီးပြတ်သွားပြီလို့ဒကာဓမ္မတွေအညာလေးနဲ့လည်းခိဆိုင်ခိဆိုင်ပြီးဒီကရာဒီကဖြစ်တဲ့နဲ့နောက်ကဒိဋ္ဌိတိုက်တဲ့မက်ကလေးနဲ့လည်းနေကြမယ်ဆိုလို့ချင်းဖြင့်သင်္ကာရတွေ့ပြီလို့ဆန္ဒနဲ့ပြောပါတော့သင်္ကာရတွေ့ခြင်းသင်္ကာရတန်လိုက်ပွားဥပါရဏသင်္ခါရအဆုံးတော်သင်္ခါရအဆုံးပြည့်လားသင်္ခါရပြည့်လို့ရှိရင်အဲသင်္ခါရပြည့်ရင်အခုတော့သင်္ခါရကိုခင်ဗျားတို့ကဇုံလုံးသားပြင်နေတယ်မတွေ့ဘူးဒါကြောင့်သင်္ခါရအဆုံးဘယ်တော့မတွေ့တော့တွေ့ရလားတွေ့ပါဘူးအင်းဒီကနေဒီကလာဒကာဓမ္မတို့မင်းတို့သွားတဲ့လမ်းကိုလမ်းကြကိုမတွေ့တဲ့လူကတော့မင်းတို့ရောက်ဖို့တော့ဝေးပါလိမ့်မယ်ဘောင်းတယ်လမ်းလမ်းတွေရောရောက်ရပါနဲ့လေ။ဘာဖြစ်လို့လဲဆိုတော့လမ်းကမတွေ့ဘူး။ဒါနဲ့သင်္ခါရမှမတွေ့ဘဲနဲ့သင်္ခါရအဆုံးသိပါဘူး။ gain ပေါ်ကြ။ဟုတ်ပါဘူး။ဒါကိမိမိဘာတွေ့။ဟာသင်္ခါရတွေ့တယ်လိုက်ကြပြီးတော့ဒကာဓမ္မတွေ။လိုက်ကြဒီစဉ်နဲ့လိုက်တော့ဒါနဲ့သင်္ခါရပဲသင်္ခါရဖြစ်ဖြစ်ပဲဒါလည်းသင်္ခါရဖြစ်ဖြစ်ပဲဒါလည်းသင်္ခါရဖြစ်ဖြစ်ပဲဆိုလိုက်တော့လိုက်ပါရင်နောက်ဆုံးဘာတွေ့မှာတင်တော့သိပါဘူး။ပါဆုံးဖို့ဆရာပါဘုရားအေးသင်္ခါရအစတွေ့ရင်သင်္ခါရဆုံးဖြစ်တယ်ဟုတ်လားသင်္ခါရအစတွေ့ရင်ဆရာပါဘုရားအေးသင်္ခါရဆုံးကြတော့ဘူးတဲ့ဒကာဓမ္မတို့ဖြစ်တဲ့ရှိတဲ့မရှိပါဘူးလက်ရှိရင်အဲ့ဒီသင်္ခါရဆုံးတာဖြစ်ပြမရှိတော့ရောဒီလိုမဆိုနဲ့အတ္တင်္ဂတဆိုလားဟုတ်ပါဘူးရှင်းလားသင်္ခါရနဲ့ကြတော့အတ္တင်္ဂတသွားရမှာဟုတ်ပါဘူးသင်္ခါရဆုံးဆုံးရတော့ဒါပြည့်ရအာသတ္တင်္ဂတကိုမြန်မာလိုပြန်တော့ဟောဒါကြနိဗ္ဗာန်မရောက်ကြတာဥက္ကမောလက်တဲ့အစပေါ်ကြဟောသင်္ခါရမပြည့်နိုင်ရှင်းလားဒါမပြည့်ဩဒါကြဒီနေ့တွေ့တဲ့ဓမ္မတွေရှင်သူးတဲ့ခြုံတဲ့ဓမ္မတွေလည်းသင်္ခါရကင်းလို့ပြည့်တာဗျာနင်မဝန်းဉန်းကန်းကိုကဘုရင်ကဘုရင်ဝန်းနေကြတယ်ဝန်းနေကပြင်းနေကြတာလည်းအင်္ဂလာကုန်းကုန်းနေရမယ်။သဘောကျလား။ဟုတ်။နောက်ဟိုသွားတော့လေဒီကမ်းကကြောက်ကြလား။ဟုတ်ပါဘူး။အမေဝင်တော့ကော။မပြောဝင်တော့ပါပြန်အမေဝင်လောင်းကောင်းကောင်းကြောင်းပြန်တော့ကော။မပြောပါဘူး။အာကမ်းကျက်လေမလား။ဟုတ်။နေပြီလား။ဘာကျက်လေ။ဘာကျက်လေ။အဲဒီနေ့ဘာသင်္ခါရတရားလေးပေါ်လာတိုင်းပေါ်လာတိုင်းခင်ဗျားတို့သိရမှာပါ။ဟုတ်ပါဘူး။ဒါရင်လေသိကြရပါလား။သိပါပါ။အင်းဘာကျက်မယ်ရှင်။ပြောင်းတယ်အဲဒါဆိုင်ရတဲ့စိတ်လေးပေါ်လာပြီးပြက်ပြီဆိုတာပြောင်းလို့မရဘူးအဲဒီတဲ့စိတ်လေးပေါ်လာရင်ကပေါ်လာတာလေးကသင်္ခါရပဲပြီးတော့ဘာလဲဆုံးသဘောကျလားဒါကြောင့်တရားတော်မှလေတဲ့သင်္ခါရတရားပြီးသင်္ခေပြည့်တယ်အပြည့်လားဆုံးသင်္ခါရတရားပြီးသင်္ခေပြည့်တယ်ဒါဖြင့်အနိစ္စဟုတ်လားဒီကအနိစ္စအနိစ္စဝဒသင်္ခါရလို့ဆရာကလည်းပြောတယ်။ဘာသာလို့သိသိချင်းကခင်ဗျားတို့သိမှုကြတော့သင်္ခါရတရားဒီသိနေတယ်။အဲ့ဒါကဟုတ်ဘူး။ဒီလိုမှတ်တယ်။သင်္ခါရဦးသိပါဘူး။သင်္ခါရတရားဒီပါလေ။သင်္ခါရတရားဒီပါလေ။ပြက်လာဆုံးပါလား။ရှင်းလား။ဒါရင်စာရင်းနဲ့တရားပါတရားပါလေ။ဟုတ်တယ်ဗျာ။သင်္ခါရတရားဒီအဲဒါယူနေတဲ့ကလေးကလည်းရှင်နဲ့ရှင်ပြမှာပဲလို့ပါလိမ့်။အဲ့ကျင်းတဲ့ကလေးပေါ်တိုင်းရှင်ပြမှာ။အင်းပြောရှင်တဲ့ကလေးပေါ်တိုင်းရှင်ပြမှာ။အဲ့ဒီနေကြီးဆိုတော့သင်္ခါရခင်ဗျားတို့တွေ့ပြီ။ဟုတ်လား။သင်္ခါရကနေတွေ့တော့သင်္ခါရတွေတွေ့ပြီ။သင်္ခါရဖြစ်တဲ့သင်္ခါရလည်းတွေ့အပြည့်လည်းတွေ့မတွေ့သေးဘူးလား။တွေ့ပါရဲ့။အဲ့ဒီကလေးဖြစ်ဖြစ်တယ်မတွေ့သေးဘူးလား။တွေ့ပါရဲ့။လိုက်လိုက်သံဃာဓမ္မတွေဖြစ်ဖြစ်ကနေလက်နောက်ပြည့်ဖြစ်ဖြစ်လည်းဒီလိုမှညာနေလိုက်နောက်ကလေးရဖြစ်ပြတော့ဒီလိုလိုက်တော့ဥပါရင်လိုက်နိုင်ရလိုက်စမ်းပြဘာတွေ့လဲချင်းဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါရုပ်တွေရှိသေးအာဒါဖြင့်ဘယ်နဲ့ကြောင့်ဖြစ်ပြမရှိပါလဲမလို့ဆိုတော့အာရင်္ဂရာတရားမှမပြတ်တာဘယ်နဲ့ဆိုကြအာရင်္ဂရာဩသင်္ခါရတရားတော့စင်စစ်ပြတ်တယ်အာရင်္ဂရာတရားကတော့စင်စစ်မပြတ်ဘူးဒီလိုရောက်နေရလိုက်ပါလားကဲဇမောဘယ်လိုကမ်းမှာလဲပါအာရုံပါတာပါဘုရားရှင်သင်္ခါရတရားရောအာရုံပါတာရောအော်ဒါဖြင့်ဓမ္မတော်ခင်ဗျားတို့
ကျွန်တော်ဒီဒီစိတ်ကတော့ဘီရှင်းပေးလို့ရှင်းချင်းသူစိတ်မပြတ်တာလည်းစိတ်ကြတာမှန်တယ်မှန်ပါဘူးဟုတ်ကဲ့မှန်ပါဗျာတို့တော့လေတဲ့သူစိတ်ကွင်းလည်းမရတော့ဟင်ရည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 ်ရတော့ဘုရားကြီးကငန်းဆုံးကြီးဒီကာလသင်္ခါရတရားအပြည့်ကိုပဲခင်ဗျားတို့သင်္ချစ်ကြိုက်ဘုရားကြီးလူဖြစ်တယ်ဆိုတာသင်္ခါရတရားသင်္ချစ်ပြည့်တာကြိုက်တယ်ဘုရားကြီးအမှန်ကလုံးမကြီးလားမလုံးဘူးလားဒီကံမလုံးဘူးလားဥပါရေလက်တရားကိုကောင်းတယ်ဒီတရားနာရတော့ဘုရားနဲ့အကြိုက်လို့ကျမှန်လိုက်တယ်မဆိုနိုင်ဘူးလားသင်္ကာရတရားသည်ပြေပါဘူး။ကြိုက်။အများကြီးကလည်းနေတယ်။ကြိုက်တာပဲ။ဟော။ဟောကြတာပေါ့။တော့တော့ကိုဖို့ကနေနေနော်ဆိုတာကတော့အဲဒါပြင်ဓမ္မတို့ဒီနေ့ကစပြီးပြင်လာတော့တဲ့။အဋ္ဌင်္ဂလာတရားသည်ပြေပါဘူး။ဟောကြည့်။အဲ့ဒါပဲကြိုက်ရ။သဘောကျ။အဋ္ဌင်္ဂလာတရားသည်ပြေပါဘူး။ကဲအဋ္ဌင်္ဂရာတရားကြီးစေစေမပြတ်ပါဘူးလို့ကြောင်းလည်းနဲ့လိုက်တော့ဘုရားမဟုတ်ကောင်းကောင်းကျင့်တတ်ပါဘူး။ဒီကိနာဘုရားအနိမပါဒါဖြင့်သင်္ဂရာများစေစေပြတ်တာကယုံနာ။အဋ္ဌင်္ဂရာတရားစေစေမပြတ်တာကနိဗ္ဗာန်။ဟောရုံးလို့ကုန်ရ။ရကြပါ။ရုံးနာပါတရားလား။သင်္ဂရာတရား။တပည့်ကြ။နိဗ္ဗာန်ကအဋ္ဌင်္ဂရာတရား။ကဲသူဆိုင်နဲ့သူဆွဲကြည့်တော့ယုံနံသင်္ကာရကတော့သင်္ခေပြည့်စုံပါဘူး။ယုံနံမရှိတဲ့နိဗ္ဗာန်ကတော့အဲအဋ္ဌင်္ဂရာတရားဖြစ်တဲ့ယုံနံမရှိတဲ့အဋ္ဌင်္ဂရာနိဗ္ဗာန်ကတော့သင်္ခေမပြည့်စုံဘူး။ဒါပေမဲ့ဘယ်အချက်ကိုကောင်းမပြည့်တာချက်ကိုကောင်း။ကောင်းပြီဒါပြန်မပြည့်တာတတိယသူဒီနေ့တော့သိချာကြိုက်။မကြိုက်ဘူး။ဒီနေ့သိချာကြိုက်နေတာကဘာမှသင်္ခါရတရားကသင်္ခေပြည့်တာကသိချာတော့ပြီပေါ့။မှန်ပါပါ။ဒါပြန်ဥပအောင်တော့ဘာသိချာကြိုက်လဲ။မပြတ်တာတိုက်ကြံလို့ရှင်ရှင်မပြတ်တာကိုတိုက်လို့ရှင်ရှင်ဒီသင်္ခါရတရားပြတ်တတ်တာကြီးကိုခင်ဗျားတို့မြင်အောင်ကြည့်တော့မှသင်္ခါရတရားလမ်းတိုင်းလိုက်ပါသင်္ခါရလည်းဆုံးပါပဲဥပဒေမဆုံးဘူးဥပဒေအဲ့ဒါသင်္ခါရတရားကြီးလိုက်ဉာဏ်လိုက်အင်းဖြစ်ဖြစ်သိကြီးဉာဏ်လိုက်ပေါ့ဗျာလိုက်တော့ဘာကြည့်မလဲအဆုံးပဲအဆုံးပြေတော့ဩသင်္ခါရစသည်လို့သင်္ခါရဆုံးပြေတာသင်္ခါရဆုံးကြတဲ့အခါကျတော့ဒကာရမတို့စိတ်ရစ်တတ်တာရှိသေးရဲ့မရှိပါဘူး။ဘာအဲ့ဒါနာမည်ကြောင်းပြလိုက်တော့အမှန်ပါဘူး။အာသင်္ခါရတရားကြီးစိတ်ရစ်တတ်တာနိဗ္ဗာန်။အဲစိတ်ရစ်မဖြစ်တဲ့အစားကြီးဥက္ကမောင်တို့ကိုယ်ပိုင်ရတယ်။အဲ့ဒါဒါဖြင့်ဘယ်လမ်းကလိုက်ကြမယ်။အမှန်ပါဘူး။အာသင်္ခါရကိုအရလိုက်ရတယ်။ဘုရောဘယ်ကနေလျှောက်သွားမှသူပြေမလို့။ဒါဖြင့်ဒကာရမတို့ဇရာဇပြုမှာဇရာဆုံးလို့ပြုဇရာဇမှာမတွေ့ဇရာဆုံးပါခင်ဗျားတို့ကခုဖြစ်နေတဲ့ချိန်ကြီးသိကြပါလားဇရာဇလည်းမတွေ့ပါဘူးအထုံးကြတော့ဝေးတာကြီးပြပါလေဟာဘယ်နဲ့ဖြစ်နေတာတော့ဩတပြေတော့ဇရာပြေစီကုန်မရဘူးပြဥတည်ရသွားနေလားရင်းပြီလားဘယ်နဲ့ဖြစ်နေကြဇရာဇပါဩဥတည်ရသွားနေလဲတည်သွားပေါ့ဗျာဘယ်လိုဆိုကြ။ဒီကဥဒေရတော့တာပဲ။ဘုရားကတော့ဘုရားကကြည့်ရတယ်စမ်းမလို့စောင့်နေတယ်။ဟုတ်လား။ဘုရားကကြက်ကစမ်းမလို့စောင့်နေ။အဲ့ဒီဘက်ကသွားတယ်သူကမသွားဘူးလား။ဆိုင်ကြီးနဲ့ဆိုင်ကြီးဆိုင်ကြီးကိုပြေးလာတော့ဘုရားကသတိကောင်းဝင်နေကြအောင်ထိဆိုင်တယ်ပဲ။သူ့ဉာဏ်လုံးကပါလေ။သဘောကျ။ဒါနဲ့ရမတွေဈေးကောင်ကဘယ်လိုသွားနေကြကြလဲ။အဲသဘောကျသွားပြီ။ဒီကောင်ကတော်ရေအခုကပြန်နေတဲ့ကံလည်းရတဲ့အတွက်သင်္ခါရတရားလည်းတွေ့ပါပြီ။ဒါအဲ့ဒီသင်္ခါရတတိတော်ဆုံးလိုက်ပါတော့မယ်လို့အလုံးစုံဓမ္မတွေလိုက်ကြပါလား။မှန်ပါဗျာ။သင်္ခါရတရားတွေ့ပြီနော်။မှန်ပါဗျာ။တွေ့ရင်ဒီသင်္ခါရတရားဘယ်လိုဆုံးပါ့။အဲ့ဆုံးအောင်လေဆုံးအောင်လေဆိုတော့သင်္ခါရဘယ်နဲ့ညီနေပြီကွာ။ဒီကသင်္ခါရနောက်ကညာ၊ဒီကသင်္ခါရနောက်ကညာဟုတ်ပါဦး။မှန်ပါဗျာ။ဟုတ်လား။ဒီကဒီကနောက်ကမဲ့ပေါ်ဗျာရှင်ပြောတဲ့အတိုင်းဆိုတော့မှန်ပါဗျာ။ဘုရားရင်ဒီလိုမဟုတ်လားအဲ့ဒီလိုလိုက်သွားလို့ရှင်နေနောက်ဆုံးမလို့ရှင်မလို့ရှင်ရနေပြီဒီကလာမဆုံးဘူးဆုံးပါဘူးဆုံးတော့ဘယ်ရောက်တော့အာသင်္ကာရအဲအာသင်္ကာရသွားလို့ရသင်္ကာရဆုံးကိုလိုက်နိုင်မှရောက်ပါသင်္ကာရမှာမတွေ့တဲ့ဘုဘောအပြင်တရားမှာမတွေ့ဘဲနဲ့တရားဆုံးတွေ့ရင်တော့ဥပအုံးဘုန်းကြီးများပါဘုဒ္ဓမောင်ကြီးချက်ပြပါတရားမှာမတွေ့ဘဲနဲ့ဟဲ့တရားမှာမတွေ့ဘူးရှင်းမလားသ
ကောင်းပြီဒါပြန်အစပြည့်မှာဆုံးပြည့်နေဆိုတဲ့ဃာရမတွေသိကြပါလားသိပါပါခဲ့ရခြင်းဒီဘက်ကသင်္ခါရဒီဘက်ကစင်ကြီးဒီကပြည့်ဘုရားနိန္ဒာကဃာရမတို့ဒါအမှန်တရားနေတော့အနိစ္စဝဒသင်္ခါရကိုကျင့်နေသေးဘူးလားသိပါပါအနိစ္စဝဒကဒီကအနိစ္စတရားဝဒသင်္ခါရအမြဲတည်းကားမှာတော့သင်္ခါရတရားကြီးဓာတ်နာတိဘောပါဠိလိုဒီလိုတာကမနေကြတော့ဆက်ရှိတော့လွတ်ပါအောင်ပါတဲ့ဥပ္ပါဒဝေယရမီနောဒီလိုရတဲ့သင်္ခါရကွာတဲ့ဒီလိုရတဲ့သင်္ခါရငန်းချင်းရင်းပြောရကြည်တယ်ဘုရားကဒီလိုရတဲ့ယုံနဲ့သင်္ခါရဟာဟုတ်လားဥပါရကဘုရားလေးရှိတယ်ကွာအဖြစ်နဲ့လေဘာမှရှိနေတယ်ကြောက်ကြလို့ရှိဝင်ပါလည်းမရှိဘူး၅ခုလည်းမရှိဘူး၆ခုလည်းမရှိဘူး၄ခုရောရှိပါဘူးဘာရှိတယ်အဖြစ်နဲ့လေဘုရားတခါပြောတာဘုရားမင်းတို့ရတဲ့သင်္ခါရကဘာရှိတယ်ရှိပါဘူးဘုရားကလားဒါဖြင့်ဥပါရဝရသမိနောဟုတ်လားသမီးတော်ဘုရားတော်ဝိရိယထားတဲ့ဘုရားတော်ကိုငါပြောမှာပြန်ဥပါရဝရဖြစ်တဲ့လိုက်ရှိတယ်မင်းတို့ရတာတဲ့တရားမပါယုံဉာဏ်ကိုငါပြောရလို့ရှိရင်အဖြစ်နဲ့ဖြစ်ရှိတယ်။သဘောကျလား။ဥပ္ပါဒဝရသမိန်တော်ကိုမြန်မာလိုပြန်တော့မင်းတို့ရတာတဲ့ယုံဉာဏ်ဟာဖြစ်ပျက်တဲ့ရှိ။မင်းတို့ရတာတဲ့ယုံဉာဏ်တော်ဟာဖြစ်ပျက်တယ်။အဲ့ဒါဘယ်ပါရီရဆက်လဲ။ဥပ္ပါဒဝရသမိန်တော်သမိန်သားကဒဂရမတွေဒဂရမတွေတရားတော်ကိုသင်ရင်ငါတရားဟောရတယ်။ရှင်းရင်အဖြစ်နဲ့ဖြစ်ပျက်ရှိတယ်ကွာ။ရှင်းလားရှင်းပါဓမ္မရကနာမှာရှိတဲ့တရားကိုဘုရားဟောတယ်ရှင်းအရှင်းဘုရားဘုရားကလည်းကျုပ်တယ်လားတရားကလည်းဒါပဲရှိတယ်ဘုရားကလည်းဒီငါကျုပ်နေတယ်အခုကျုပ်ရလို့လေဘုရားဆောက်ကြရဦးလားရှင်းပါဘာလို့ရဆံပါလဲဘုရားတမင်းတော်တရားဘောတိုင်ပြောရလို့ရှင်းရှင်းကဥပါဒဝရပဲအရှင်းနဲ့ပြည့်ရှိတယ်တရားဘောပြောရရင်ရှင်းပါဘုရားဘောကြ။ဘယ်ပါလိရဲ့ဆက်။ဥပ္ပါဒာဝရ။အဲ၊သမီးတော်တရားတော်ပြောရလို့ရှိရင်သမီးတော်တရားတော်တိုင်းပြောရလို့ရှိရင်လေ။ဘာကိုက်ပြီလဲ။သဘောကျလား။တရားတော်ပြောရရင်သိရတယ်။ဒါရင်တရားဓမ္မတွေကလည်းရှိတဲ့ရင်းနာဘာရှိအောင်။လုံးကံတောင်မရှိဘူးတဲ့အဖြစ်နဲ့ဖြစ်စီ။သဘောကျလား။ဘာရှိ။သိရတယ်။ရှင်းတော့ဗလား။ဒီနည်းနဲ့ဒီကဒါနဲ့ဘယ်အောင်ညာနေလဲ။ဥပ္ပါဒယတမိနောစိရိကာရမတော့ရှိသေးဘူး။ဟုတ်အောင်လေ။ယောဂနာကအလုတ်တရားနော်။ကဲဒါကခုနကစကားကတော့ဘိုးလက်သင်္ခါရတရားကိုမသိမှဆိုတော့သင်္ခါရတရားမူဖော်အစပေါ်ပေးရ။သဘောကျလား။အဲဒီမင်းရထားတဲ့သင်္ခါရတရားဟာတမိနောစိရိကာမင်းရထားတဲ့တရားဟာအဖြစ်နဲ့ပြည့်ဖြစ်ရှိတယ်။ဓမ္မရရထားတဲ့ခန္ဓာကြီးကပါလေ။ကျင်းနပ်ပလားအရှင်းနဲ့ပြည့်စရာပုံပြီးတော့ရှင်းပါဦးခင်ဗျာအရှင်းနဲ့ပြည့်စရာဒီလိုမှတိုက်ရိုက်ရှုပ်ကလေးနေသေးတယ်ဆိုလို့ရှိရင်ဖြစ်တာကြီးသိတယ်ဖြစ်ပါရဲ့ဟောအဲဖြစ်တာကအရင်ကြားတယ်ကြားတယ်ဖြစ်တာကနောက်ကြားတယ်ဒါတွေတွေ့လိုက်ရင်းနေလားဖြစ်တာကဖြစ်တာကဖြစ်တာကဘယ်တော့ရင်းနေဘူးငါလူသေးတာမလိုပါဘူးကသရတံကလေးတွေတင်လို့တင်းနေရခရရခရရဘုရားကတော့မဟုတ်ပါဘူးသူကြီးကကလေးတွေတင်လို့ကတင်းနေတာတတိယကဘာလဲဘုရားကတော့မင်းတို့ကံနဲ့ဖြစ်ပေါ်ပြီးဒီဥစ္စာနဲ့မင်းတို့ကံနဲ့ဖြစ်ပေါ်တာမင်းတို့ကံနဲ့မဖြစ်ပြီးတော့မင်းတို့ကံနဲ့ဖြစ်တာလေဥပါဒံဘာလဲအဲမင်းကံနဲ့ရှိတဲ့တရားတွေကသင်္ခါရတရားသာရှိမယ်ဆိုလို့ရှိရင်မင်းကံနာမှာပေါ့မင်းကံနာမှာချုပ်ဆိုတော့ဒီလိုလုံးလိုက်တဲ့သင်္ခါရတရားဒီလိုလုံးချုပ်ပါပဲမချုပ်တယ်ရှိသေးရဲ့လားဒါကြောင့်ယုံနာမကလည်းဘယ်ကံနာမှမမြဲဘူးဆိုတာသဘောကျ။ဒါဖြင့်တတိယပြီးပါပြီနော်မင်းကံနာတရားတွေကရှိပြီးကုန်ပါရှိပါပဲကွာမင်းကကျက်လုံးနေတော့ကုန်မြင်တော့ကမှတ်ပါတော့ဒါမပြောသေးဘူးလားပြန်မလားဘယ်တခါရှိရစ်ပါအဲဒေသံတို့မင်းတို့ကံနဲ့စစ်တက်ပြတဲ့တရားတို့ဟုတ်လားဒေသံတို့စစ်တဲ့နှပါးလေးရူပသမောမရှိရင်သူခေါ်နိုင်ပါမယ်ဘာကြလဲဒီပြန်ကခုမရှိတာ
အဲ့ဒါဘယ်ပါဠိရပြောပါလဲတေသံသူတေသံကဇတိသံဥပသမောသုခောရင်းနေလားဒါကပါပါလေဒါကဒါကသေသံတို့ဒီလိုလည်းအများတော်မသိနိုင်ပါဘူးသေသံသူခင်ဗျားတို့ကလည်းဖြစ်တတ်ဖြစ်တတ်တရားနှစ်ခုဟုတ်လားဥပသမောမဖြစ်ခြင်းသုခောလိမ့်လာမယ်ဒီကလိမ့်လာမယ်ဟောဒီဖြစ်တဲ့နှစ်ခုမင်းတို့ကလည်းမရှိမှလိမ့်လာရဟာရေရရလားငါတို့ကမှဖြစ်တဲ့နှစ်ခုမရှိရင်တော့ဘယ်ကြရလားဒါဖြင့်သေသံတို့ဖြစ်တဲ့နှစ်ခုရဲ့ဥပါဒမောကပါတယ်မရှိရင်သူခေါ်ပါတယ်နိဗ္ဗာန်ပဲဆိုတော့အော်နိဗ္ဗာန်ဆိုတော့ဖြစ်တဲ့မရှိဘူးဘူးလို့ရှိရင်ပဲတည်ရမ်းရှိရေကြီးလားနိဗ္ဗာန်ဆိုတာပါပါတယ်ဒါဖြင့်တရားဓမ္မတို့ဖြစ်တဲ့ဖုံးလိုက်ရင်နိဗ္ဗာန်တို့ပြန်မလားပေါ်ဆုံးလိုက်ပြီဒါဖြင့်ဘုန်းကြီးပြောကြတာကပထမဖြစ်တဲ့တွေ့ရကြာဆိုတဲ့နေရာမရှိပါဘူးဒုတိယကြာနေနောက်ကြာဒါဒီပါရိယလာပါပဲဒီပါရိယလာပါပဲဒီကရာဒီပါရိယလာပါပဲဆိုတော့ကျင့်တော့ဗလားအဲဘုဒ္ဓရှင်ဆရာရှင်တွေနဲ့ရှင်ပြပါရိယပါပြန်မလားတိုင်းရင်းလေးရင်းတော့ပါဦး